ဆရာကြီးဒေါက်တာဦးစန်းလွင်မှဆွေးနွေးပေးမှာဖြစ်ပါတယ်။ဟောပြောဆွေးနွေးပေးဖို့လိုရတဲ့ဆရာကြီးဒေါက်တာဦးစန်းလွင်ကိုလေးစားစွာနဲ့ဖိတ်ခေါ်ချင်ပါတယ်ရှင်။မနေ့9နာရီခွဲတည်းကနေပြီးဒီချိန်ထိအောင်ဆိုတော့ကျွန်တော်ကတော့ကျွန်တော်ကဆိုရင်တော့ပြေးနေလောက်ပြီအဲ့ဒီအတွက်အထူးပဲကျေးဇူးတင်ပါတယ်အဲ့တော့ဒီလောက်ကြာသွားပြီဆိုတော့လေအုံနောက်ထဲမှာတော့ဘာဖြစ်သွားလဲပြေးပြီးတော့နင်းနေတော့လေပြီးညောင်းနေလောက်ပြီဆိုတော့တက်တောင့်တက်တာနေလို့လေရပါတယ်နေလဲဘာဖြစ်လဲဆိုတော့ကျွန်တော်တို့စာသင်ခန်းနဲ့ကွာတော့ကျွန်တော်ကိုမီးထိုးထားတော့ဘာမှမမြင်ရဘူးအိတ်လို့ရတယ်ဒါပေမဲ့အဲ့တော့ဝတ်ဆိုတာလေတတ်တယ်အဲကိုစာတင်နဲ့အလှည့်ကြိုင်လဲဘာလုခံရမလဲအဲအိတ်ခံနေရမယ်ကျွန်တော်ကတော့ပြောတယ်ကျွန်တော်မြန်မာနိုင်ငံမှာလူကြီးတွေကဘာလုဖို့လို့လဲကိုချင်းစာတတ်ဖို့လို့တယ်ကိုလဲတူကကျွန်တော်တို့ကလည်းအိတ်တာပဲကျွန်တော်ကိုချင်းစာပါတယ်ဘာလုကြပါလဲတက်တောင်းတက်တာနာနာနေနေအဲနားထောင်လို့ရပါတယ်အဲကျွန်တော်ဒီနေ့တင်ပြခြင်းတဲ့အကြောင်းရတော့ vision and mission ဒါပေမဲ့ကျွန်တော်က growth ဆိုလို့ advance ကိုပြောမှာမဟုတ်ပါဘူး။ဘာတွေကိုပဲပြောမှာလဲ fundamental အခြေခံကြကြကိုပဲကျွန်တော်ကတင်ပြချင်တာပါ။ဒီ vision ရဲ့ mission ဆိုတာတော့ဒီစလုံးနှလုံးကတော့မကြခဏလဲပါလုပ်ပြီးသားလဲကြားနေကြရတာပါ။ကြားအဲ့ဒါကြားနေကြရတယ်။နောက်ပြီးတဲ့ခါကျတော့ strategic management မှာမရှိမဖြစ်မတိမဖြစ်စလုံးနှလုံးလဲဖြစ်ပါတယ်ဒီစလုံးလေးနှလုံးကိုကျွန်တော်ကတော့အခြေခံကြကြဒီနေ့တင်ပြကျင်တာပါအဲ့တော့ကျွန်တော်တို့စီးပွားရေးလုပ်ငန်းတွေဆိုတာတော့ရေရှည်ကြရင်အ ਨੇ စုမျိုးတူလုပ်ငန်းတွေတဲ့တည်ငြိမ်ရမယ်အောင်မြင်ရမယ်တနည်းအားဖြင့်ဆိုလို့ရှိရင်တော့ competitive edge ရှိဖို့ရာလိုပါတယ်ရှိအဲ့ဒါ competitive edgeတည်ငြိမ်နေနောက်ပြီးတော့တိုးချဲ့လာနိုင်တဲ့ competitive edge ရှိတယ်ဆိုတဲ့လုပ်ငန်းတွေကပဲရေရှည်ပါလောက်တာလေရက်ဒီအဲလာနိုင်တာလည်းဖြစ်ပါတယ်ဒါကြောင့်မလို့တည်ငြိမ်ကြီးထွား competitive edge ရဖို့ရအတွက်အခြေခံကြကြတိကိုတည်ရမယ်အချက်တွေရှိပါတယ်အဲ့ဒီတည်းကပထမဆုံးတစ်ချက်ကတော့ဖွဲ့အား they are ဓမ္မမို့ရေကျွန်တော်ဖွဲ့အား we areလောလောဆယ်ကိုဘယ်နေရာမှာလဲဆိုတာဘာလို့ဖို့လို့လဲတီးဖို့လိုပါတယ်အဲ့ဒါရဲ့နောက်တစ်ချက်ကကြတော့ what they will do where they will go next နောက်ထပ်ဘယ်နေရာကိုသွားမလဲဒါမှမဟုတ်ချင် what we shall do next what we will do next နောက်ဘာလို့မှာလဲဒီအချက်နှစ်ချက်ကိုဘာလို့ဖို့ရလို့လဲကောင်းကောင်းမွန်မွန်ကြကြနာနာနားလေသဘောပေါက်ခွင့်ရလိုပါတယ်အဲ့တော့ဒီနှစ်ချက်တင်လာဆိုတဲ့ခါကျတော့တစ်ချက်ရှိပါသေးတယ်အဲ့တော့အဲ့တစ်ချက်ကတော့ဘာလဲဆိုတဲ့ခါကျတော့ကိုယ်စီးပွားရေးလုပ်ငန်းကဘယ်လိုစီးပွားရေးနယ်ပယ်ထဲမှာပါနေတာလဲဆိုတဲ့အချက်ကိုသိဖို့လိုပါတယ်အဲ့တော့ကျွန်တော်ဒီဟာလေးကိုနောက်တစ်ခေါက်ပြန်ရွတ်ပါရစေဘာလို့နောက်တစ်ခေါက်ပြန်ရွတ်လဲဆိုတော့တစ်ခေါက်ပဲပြောလို့ရှိရင်ခဏလေးနဲ့ပြီးသွားမှာဆိုလို့ပါအဲ့ဒါတစ်ခေါက်ပြန်ရွတ်ပါမယ်ဘာလဲဆိုတဲ့အခါကျတော့စီးပွားရေးလုပ်ငန်းတွေရေရှည်ကြီးပွားအောင်မြင်ဖို့ရဆိုရင်နံပါတ်1ဘာသိရမလဲဆိုတဲ့အခါကျကိုယ်လို့မိမိစီးပွားရေးလုပ်ငန်းကဘယ်လိုနေပေတဲ့မှာဘယ်လိုစီးပွားရေးနေပေတဲ့မှာပါနေတာလဲလောလောဆယ်ကိုဘယ်နေရာမှာရောက်နေတယ်လဲနောက်ပြီးတဲ့အခါကျတော့ nowဘာလုပ်မလဲဒီမေးခွန်းသုံးခုကိုနားလည်ဖို့လိုပါတယ်နားလည်ဖို့လိုတယ်ဆိုတဲ့ခါကျတော့ကျွန်တော်တို့ဒီချက်ဒီအချက်သုံးချက်ကိုနားလည်ဖို့ရတဲ့ကျွန်တော်တို့ဘာတွေလုပ်ကြမလဲဘာတွေသိရင်တော့အဲ့ဒီအချက်သုံးချက်ကိုအခြေခံကြကြကျွန်တော်တို့နားလေသဘောပေါက်နိုင်တယ်လေအဲ့ကြရင်တော့ကျွန်တော်တို့အနေနဲ့ဒါထိပ်ပိုင်းဆိုင်ရာစီမံခန့်ခွဲသူအနေနဲ့ကတော့ဒီ vision mission ဆိုတဲ့အကြောင်းကို
လေးလာဖို့လိုပါတယ်ဘေးရှင်မေရှင်ကိုအခြေခံကြကြစနစ်တကျနားလည်ဖို့လိုပါတယ်ဘေးရှင်မေရှင်ကျွန်တော်ငငယ်တုန်းကလည်းခဏခဏကြားဘူးတယ်အဲဒါပေမဲ့တိတ်တော်ကွယ်ကွယ်ပြားပြားနားမလည်ခဲ့ပါဘူးဒါကြောင့်မလို့ကျွန်တော်ကတော့ခုခဏခဏမေးတဲ့အခါဘေးရှင်မေရှင်မကွယ်ပြားတာတွေ့တယ်သို့တော်လည်းပဲကျွန်တော်သောသောကတင်ပြတဲ့အတိုင်းပဲ ကိုယ်တော်ကလည်းတိတ်ပြီးတော့ဘာမလုပ်ခဲ့ဘူးလေကွယ်ကွယ်ပြားပြားနားမလဲတော့ကျွန်တော်ကတော့အဲဘာပဲပြောနေကိုယ်တော်ကလည်းဒီလိုပဲအရေးကြီးတာတော့အဲ့ဒီအချိန်တန်လို့နားလေလာရင်ပြီးတာပဲအခုကျွန်တော်ကတော့ကြောင်းဆရာဆိုတဲ့ခါကျတော့ကိုယ်နားလေလာတဲ့ခါကျရင်တော့ကိုယ်လိုဘာတော့ဖြစ်စေချင်လာတာလဲနားလေလာစီခြင်းတဲ့သဘောလေးဒါလေးရှိတာပါပဲအဲ့တော့ဒီနားမှာကျွန်တော်ကမစီမဆိုင် message တွေတခုတင်ပြကြင်တာစောစောတည်းလည်းပါသွားပြီဘာလုပ်ကြပါလဲကိုလူကြီးဖြစ်လာတဲ့ချိန်ကျရင်ဘာဖြစ်ကြပါလဲကိုခြင်းစာကြပါဒါကအင်မတန်ရေးကြီးပါတယ်ကျွန်တော်ထင်တယ်ကျွန်တော်နိုင်ငံအဲ့ဒီဟာပဲလူတာပဲကျွန်တော်ပြောတဲ့ခဏခဏအဲဒီခေတ်ကြောင်းသားတွေစာမတတ်ဘူးပြောတဲ့လူကသူ့တို့ကတော့စာတတ်တာကြာနာ စာတတ်လားဆိုတော့သေးကြတဲ့အများကြီးကတော့ကျွန်တော်တတ်တယ်လို့မထင်ဘူး။ဘာလို့လဲဆိုတော့ကျွန်တော်ဖတ်ဖူးတဲ့ခုခေတ်ဒီ generation ကတော့နည်းနည်းတော့ငယ်သွားပြီ။ဟိုရှေ့ရှေ့ generation ကတော့တိပါတယ်။ဆယ်တန်းမြန်မာစာစကားပြေစာအုပ်ထဲမှာဥဖိုးကြားရေးတဲ့အခမဲ့ကူလီထန်းချင်းကြီးအကျိုးတိုက်သူကြောင့်သားတယောက်ကျွတ်တန်းဝင်သွားခြင်းအဲ့တုန်းကတိုက်သူကြောင့်သားစာတတ်လာဆိုတော့ဘီရေပွဲရရင်မြို့အုပ်ဖြစ်မဲ့သူပါ ပြိုတိုင်းကြိုက်တဲ့နှင်းစီကြိုက်ဖြစ်မဲ့ပုပ်ကိုပါလာစာကောင်းကောင်းရမဲ့လူပါ H2O ကိုကောင်းကောင်းသူမရှင်းတတ်ဘူးဘာပြောလဲဆိုတဲ့ခါကျတော့ဆရာတွေကကောင်းကောင်းကိုမတင်ပါဘူးဗျာဆိုတာနဲ့ဘာလုပ်သွားလဲအဲဒါအဲ့ဒါဒီအဖြေနဲ့အဆုံးသတ်သွားတယ်အဲ့တော့ကျွန်တော်ဒီနေ့မေတ္တာရက်ခံခြင်းနဲ့အဲ့တော့အိတ်ကြပါ ဒါပေမဲ့လို့ဘေးရှင်ဆိုတာဗာလဲမေးရှင်ဆိုတာဗာလဲလို့မေးရင်တော့ကျွန်တော်အိပ်ပြော်သွားလို့ပါကျွန်မအိပ်ပြော်သွားလို့ပါတော့ပြောပြကြဖို့ကျွန်တော်ကမေတ္တာရက်ခံခြင်းနဲ့ဒေါက်တာဆောင်းလေးအပွားနေအော်သွားတာကောင်းကောင်းအိပ်မပြောဘူးနောက်သွားတာပဲဟာအဲ့လို့တော့မလုပ်ကြပါနဲ့အဲ့ကိုအဲ့ဒါကိုချင်းလူကြီးဖြစ်ရင်ဗာဖြစ်ပါမလဲကိုချင်းစာပါမယ်ဟုတ်ပြီအဲ့ကြတော့ကျွန်တော် ဘေရှင်နဲ့မေရှင်ဘေရှင်နဲ့မေရှင်ဘာကွာလဲဘာတူလဲပရမအုပ်ဆုံးပြောရင်တူတာကိုတူတူပြောကြဆိုဆိုရင်တော့ဘေရှင်ကိုလည်းပလင်လို့ခေါ်လို့ရတယ်မေရှင်ကိုလည်းဘာလို့ခေါ်လို့ရလဲဆိုတော့ပလင်လို့ခေါ်လို့ရပါတယ်နောက်ခုစလုံးကတော့ပလင်အမျိုးအစားထဲမှာပါပါတယ်ဒါကတူတာပါမတူတာကဘာရှိမလဲဆိုလို့ရှိရင် scope အကျယ်ဝန်းကတစ်ခုနဲ့တစ်ခု မတူပါဘူးကျွန်တော်ဖတ်ထားတဲ့စာအုပ်အရဆိုရင်တော့ဘေရှင်ကဘရော်ဒါပို့ပြီးပါလို့ပါတယ်ကျေပြန့်နေမေရှင်ကဘာဖြစ်လဲဆိုတော့မေရှင်ကဘေရှင်နဲ့ရှင်လိုက်လို့ရှိရင်သူကရေယာတိကြမှုပို့ပြီးတော့ရှိပါတယ်ဒီတစ်ချက်ကလေးကိုကျွန်တော်အဲ့ဒါထပ်ပါမယ်ဘေရှင်နဲ့မေရှင်ကဘယ်ထဲမှာပါတာလဲဆိုတော့နှစ်ခုစလုံးကတော့ပလင်ထဲမှာပါပါတယ်ဘေရှင်ကဘာဖြစ်လဲ scope ပို့ပြီးတော့ကျေပြတ်ပါတယ်မေရှင်ကဘာဖြစ်လဲရေယာတိကျမှုရှိပါတယ်အဲ့တော့ဘေရှင်မေရှင်ကိုစာရီနဲ့မပြောခင်လက်တွေးကြကြဥပမာလေးကိုကြည့်တာကပို့ပြီးတော့ရှင်းမယ်လို့ကျွန်တော်ကတော့ယူဆပါတယ်ကျွန်တော်တန်သိစုနေလားမပြောတတ်ဘူးနည်းနည်းလျှော့လိုက်ဦးမယ်အားလုံးသိပါတယ်ဟွန်ဒါ ကျွန်တော်တို့ဟွန်ဒါဘာတွေထုတ်တုံဆိုတော့မော်တော်ကားထုတ်တယ်ဒါကကျွန်တော်တို့ဒါဆိုရင်တော့တေးကြတဲ့ပြဒီ generation ကဘာမဖြစ်သေးဘူးလဲအဲယူအာစတေးရန်ငယ်သေးတယ်ကျွန်တော်ရှေ့ရှေ့ကလူကြီးတွေဆိုရင်တော့ဘာသိလဲဟွန်ဒါကမော်တော်ကားမထုတ်ခင်ဘာထုတ်လဲဆိုတော့မော်တော်ဆိုင်ကယ်ထုတ်ပါတယ်အခု 2018 မှာကျွန်တော်နိုင်ငံမှာတော့ပစ္စည်းတစ်မျိုးလာပြသွားပါတယ် 2018ကျွန်တော်တို့မင်းသားတို့လေရင်ကွေးမှာတောင်မှလာပြသွားပါတယ်ဟွန်ဒါက
ပစ္စည်းသုံးမျိုးထုတ်ပါပြီဒါကျွန်တော်တို့သိတာပါလဲဆိုတော့မော်တော်ကားမော်တော်ဆိုင်ကယ်မော်တော်ကားလေယာဉ်ပြန်ဒီပစ္စည်းသုံးမျိုးထုတ်ပါတယ်ဒီပစ္စည်းသုံးမျိုးထုတ်ပြီအဲ့ဒီကြတော့ဗေရှင်ကျောင်းနာစပြောတာကျွန်တော်ကပထမမေရှင်ကိုစပြောဟွန်ဒါရဲ့မေရှင်ကဘာတွေလဲဆိုအရင်တင်ပြပါမယ် Honda မှာ designer ဆိုရင် mission 3ခု ရှိပါတယ် ပထမ mission က motorcycle now mission 2 ဟာ motor car mission 3 ဟာ လေယာဉ်ပြန် အဲ့တော့စဉ်းစားကြည့်ရင် Honda မှာ ဘာ ရှိလဲ ဆိုတော့ mission 3 ခု ရှိပါတယ် mission 1 က motorcycle mission 2 က motor car နောက်ပြီးတော့ mission 3 က လေယာဉ်မြန်အဲ့ဒါဒါကပါလေ mission honda ကတကယ်လုပ်နေတဲ့ဘာတွေလဲလုပ်ငန်းအမျိုးအစားတွေပါ motorcycle motor car လေယာဉ်မြန်အဲကျွန်တော်တို့ပို့ပြီးရှင်းကြတဲ့လူဆိုသိနိုင်တယ် honda ရဲ့ပထမအဦးဆုံးသော product က motorcycle မဟုတ်ပါဘူး Honda ရဲ့ပထမအဦးဆုံးအဲ့ဒီ product ကဘာလဲဆိုတော့ Sedan Survey မှာဒါကြောင့်မို့လို့ Honda မှာ mission ဘယ်နှခုရှိသွားလဲဆိုတော့ mission 4 ခုရှိသွားပါတယ် Sedan Survey motorcycle motor car နောက်ပြီးတော့ လေယာဉ်ပြန် ကျွန်တော်တို့ Sedan Survey ကိုဘယ်တုန်းကအစထုတ်တာလဲဆိုတော့ 1948 motorcycle က 1951 motor car 1962 လေယာဉ်ပြန်က မနစ်ကမှ introduce လုပ်ပါတယ် 2018 အဲ့တော့ဒီမှာအခုလောလောဆယ်ကျွန်တော်ကဘယ်ဟာတော့မသေးကြတော့ဘူးလဲဆိုတော့ setup အဲ့ဒီ setup survey ထုတ်မထုတ်တော့မသေးကြပါဘူး အဲ့တော့မထုတ်ဘူးလို့ပဲသဘောထားလိုက်အောင်ပါဗျာဒါအဲ့တော့လောလောဆယ် mission က 3 ခု ဟုတ်ပြီအဲ့ဒီကြတော့ဒါပေမဲ့စုစုပေါင်းဆိုရင်တော့မေရှင်ဘယ်နှခုရှိလဲ mission က 4 ခုရှိပါတယ် mission 4 ခုဆိုတာကမထုတ်ရသေးတာမပါဘူးเนาะ mission ဆိုတာကတကယ်လုပ်နေတဲ့လုပ်ငန်းတွေကိုပါလုပ်တာလဲပြောတာပါ ဒါမှမဟုတ် Honda မှာ လောလောဆယ် mission 4 ခုရှိပြီ အဲ့တော့ပထမ mission က setup site setup survey motorcycle motor car လေယာဉ်ပြန် ဟုတ်ပြီ အဲ့တော့ပထမ ဒိုင်ဟာလီကို ကျွန်တော်တို့စဉ်းစားကြည့်အောင်ပါ ပထမအဦးဆုံး the first mission of honda honda ရဲ့ပထမအဦးဆုံး mission mission 1 ကဘာလဲဆိုတဲ့ကကြတော့ setup survey setup survey က mission 1 ဟုတ်ပြီ ဒါဆိုလို့ရှိရင် mission 2 mission 2 ဒါမှ second mission ကြရင် ဘာလို့ motorcycle ထုတ်တာလဲ ဘာကြောင့်မို့လို့ telephone မထုတ်တာလဲ ဒါကြောင့်မို့လို့ အဲ့ဒီ အဝါဒီ ပေါ့ နော် အဲ့ဒီ လျှက်စစ်ပစ္စည်းတွေမထုတ်တာလဲဘာကြောင့်မို့လို့ဆက်သွယ်ရေးပစ္စည်းတွေမထုတ်တာလဲလို့ဆိုတော့မေးခွန်းများထွက်လာရင်ကျွန်တော်တို့ဘယ်လိုဖြေနိုင်မလဲဘယ်လိုများဖြေကြမလဲအဲ့တော့ဒီအချက်၄ချက်ကိုကျွန်တော်မေရှင်တစ်ခုနဲ့တစ်ခုကြောက်မေရှင်ဘယ်နှခုရှိလဲဆိုတော့၄ခုရှိပါတယ်မေရှင်၄ခုရှင်ကြည့်တဲ့အခါမှာဘာတွေတူနေလဲ ဘာတွေတူနေလဲဆိုတဲ့ခါကျတော့တူတာတော့သူကရှင်းတယ်ဘသူကအဲသူ့ရဲ့ဒီဒလိုတူအောင်ဖန်တီးထားလဲဆိုတော့ဘေးရှင်ဆိုတဲ့အမိုးကြီးကနေပါလောက်ထားတာလဲထိန်းကြောင်ထားတာပါအဲ့တော့ဒီမစ်ရှင်၄ခုကိုကြည့်လိုက်လို့ရှိရင်ကျွန်တော်တို့ဒီမစ်ရှင်၄ခုကအဲ့မှာထွက်လာတဲ့ပစ္စည်းတွေကိုဘယ်နေရာမှာသုံးလဲဆိုတော့တဲယူပို့ဆောင်ရေးဆိုတဲ့နေရာမှာ သုံးပါတယ်တေယူပို့ဆောင်ရေးဆိုတဲ့နေရာမှာသုံးတဲ့အတွက်ဘာဖြစ်လာလဲ bicycle ကနေ motorcycle motorcycle ကနေ motor car motor car ကနေ လေယာဉ်ပြန်အဲ့ဒါမျိုးဘာဖြစ်လာလဲကိုယ့်ရုပ်ကာယမီရှင်ကပြောင်းနေကပြောင်းပြန်မီရှင်တွေထွက်မလာဘဲနဲ့ consistency ရှိတဲ့မီရှင်တွေထွက်လာအောင်တဲ့ဘသူကထိန်းကျောင်းတာလဲဆိုတော့ဘေးရှင်က ထိန်းကျောင်းပါတယ်အဲ့တော့ဘေးရှင်ကထိန်းကျောင်းတယ်ဒါဆိုရင်တော့ဟွန်ဒါမှာဘာရှိမလဲမေရှင်တွေရှိတယ်မေရှင်တွေကိုထိန်းကျောင်းတယ်ဘေးရှင်ဆိုတာရှိတယ်ဒါဆိုရင်ကျွန်တော်တို့ဟွန်ဒါရဲ့ဘေးရှင်ကိုကြည့်ရအောင်ပါ
ဟောနာရဲ့ပြရှင်က transportation သူကဘာလဲဆိုတဲ့ခါကျတော့တဲယူပို့ဆောင်ရေးအဲ့ဒါဟောနာရဲ့ပြရှင်ကတဲယူပို့ဆောင်ရေးအဲ့ဒါကြောင့်မလို့ तू आ होंडा का ठोड़ तमिया लोंगान निया बेरे मा बे बे शीले ते यू पोसाऊ ये लोटे निया मा अतों जुरे यें सोरे अच्छे मा बालों निले अरे कंता चेका शी निले ड्वे परमाउजों मिशिवांगा बाले सोरो सबे नाउ मोटोसाइके नाउ मोटोगा अकु बाटो ले सोरो ले ये मिया ठोक बारे ऐ जरो ट्रांसपोर्टेशन transportation ဆိုတ ာ Honda ရဲ့ vision အဲ့တော့စဉ်းစားကြည့်အောင် Honda ရဲ့ကျွန်တော်တို့က Honda vision ဆိုပြီးခဏခဏမြင်ဘူးကြားဘူးကြမယ်အခု Honda ကတည်တဲ့အတိုင်းပဲကဘာကျော်ကုမ္ပဏီကြီးကြာလာပြီအဲ့ဒါတည်ထောင်ထားတာအခုချိန်ထိလည်းအောင်မြင်ကြီးထွားနေတော့မယ်သူ့ vision ကစလုံးလေးဘယ်နှလုံးမှာရှိလဲစလုံးလေးတစ်လုံးမှာရှိတယ် transport အဲ့ဒါ transportation ဆိုတဲ့စလုံးလေး တလုံးမယ်ရှိပါတယ်အဲ့တော့ကျွန်တော်တို့ကနောင်ကျွန်တော်တို့စီးပွားရေးလုပ်ငန်းတွေများထူထောင်လို့ဘေးရှင်များဆွဲကြတော့မယ်ဆိုရင်တော့စလုံးပေါင်းမြောင်များစွာဘာမလုပ်ကြပါနဲ့လဲဆိုရင်တော့ဒီပညာရှင်တွေရဲ့အယူဆနဲ့တော့နည်းနည်းတော့လွဲမဲ့သဘောတော့ရှိပါတယ်ကျွန်တော်တို့ကများသောအဖြစ်ဘာလုပ်တတ်လဲဆိုတဲ့ခါကျတော့အဲ့ဒီဘေးရှင်ရေးထားစလုံးရဲ့ဘာဖြစ်လဲ စာကြောင်းကြီးရလဲအရှည်ကြီးပဲအဲ့တော့အဲ့တော့စဉ်းစားကြည့်ပေါ့ဗျာဟွန်ဒါရဲ့ဘေးရှင်ကထရန့်စပို့ဇီရှင်းဆိုတော့စလုံးလေးတစ်လုံးတောင်မှာဘာလုံးလို့မကုန်နိုင်ဘူးလေမေရှင်နေမြောင်များစွာထွက်လာနိုင်တဲ့အခြေအနေဖြစ်ပါတယ်အဲ့တော့ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒါလုပ်ငန်းရှိရေလုပ်ငန်းတွေမှာဘေးရှင်သတ်မှတ်မယ်ဆိုလို့ရှိရင်အဲ့ဒီဘေးရှင်ကိုဘာမလုပ်ကြပါနဲ့လေ ဘေးရှင်ဆိုတာဘယ်လိုမျိုးဆိုတာကြာကြာနာနာသဘောပေါက်ဖို့လိုပါတယ်ဒါကိုကျွန်တော်ဒီမှာကျွန်တော်မက်ဆေ့ချ်တစ်ခုပေးချင်တာပါအဲ့တော့ဒီနေရာမှာကျွန်တော်ကဘာကိုတင်ပြခြင်းလဲဆိုရင်ဘေးရှင်ဘေးရှင်ဘေးရှင်လို့ပြောပြီးဘာနဲ့မလွဲစေခြင်းဘူးလဲဆိုတဲ့အခါကျတော့ကြွေးကြော်တာနဲ့မလွဲစေခြင်းမအောင်ကြွေးကြော်တာဆိုတဲ့အခါကျကျွန်တော်တို့အင်္ဂလိပ်လို့ဆိုရင်တော့ MOTTO လို့ခေါ်ပါလိမ့်မယ်မော်တိုနဲ့ဘေရှင်နဲ့မတူပါဘူးကျွန်တော်တို့ကများသောအဖြင့်အဲ့ဒီမော်တိုဘာလို့ထင်ကြတာလဲဘေရှင်လို့ထင်တာပါမော်တိုကအလုပ်လုပ်မရဘူးဘေရှင်ကမှဘာလို့လုပ်ရတာလဲအလုပ်လုပ်လို့ရတာပါအဲ့တော့ကျွန်တော်တို့ပညာရေးမှာဆိုရှိတယ်ဗျာပညာရေးဖြင့် ခင်ဗျဖွင့်ပြိုးတိုးတက်သောနိုင်ငံတော်ကြီးတီဆောက်အံ့အဲ့ဒါကကျွန်တော်သဘောပေါက်တာတော့ပါလေဘေးရှင်မဟုတ်ပါဘူးမော်တိုပါအဲ့ဘေးရှင်ဆိုတာကအဲ့ဘာဆိုတာဆက်ပြီးတော့လာပါလိမ့်မယ်အခုကျွန်တော်ကအဲ့ဟုတ်ပြီဒီနားမှာတစ်ခေါက်ပြန်ပြီးတော့ကျွန်တော်တင်ပြတာလေးကိုပြန်ရွတ်ပြပါရစေဘေးရှင်ဆိုတာဘာနဲ့မတူဘူးလဲဆိုတော့မော်တိုနဲ့မတူပါဘူးမော်တိုဆိုတာကကြွေးကြော်တာမှာ ဟုတ်ပြီဒီနားလေးမှာကျွန်တော်ရှေ့မှာဘေးရှင်နဲ့မေရှင်ကိုဘယ်လိုပြောခဲ့လဲဆိုတော့ဘေးရှင်ကလည်းပလင်ထဲမှာပါတယ်မေရှင်ကလည်းပလင်ထဲမှာပါတယ်ဒါပေမဲ့လို့ဘေးရှင်ကဘာဖြစ်တယ်လဲ scope ပို့ပြီးတော့ကျေပြတ်ပါတယ်မေရှင်ကဘာဖြစ်တယ်လဲပို့ပြီးတော့ specific ရေးရာတိတိကျကျရှိပါတယ်ဆိုလို့ရှိရင် Honda ရဲ့ mission နဲ့ Honda ရဲ့ vision နဲ့ mission ကိုကြည့်လိုက်လို့ရှိရင်အဲ့ဒီသဘောတရားတိုင်းဆိုတာဘာလုပ်နိုင်ပါလဲကျွန်တော်တို့တွေးရမှာဖြစ်ပါတယ်အဲ့တော့စဉ်းစားကြည့်ပေါ့ Honda ရဲ့ vision ကဘာလဲဆိုတော့ transportation နဲ့ motorcycle နဲ့ရှင်းလိုက်လို့ရှိရင်ဘာဖြစ်သွားလဲ motorcycle က mission ဘာဖြစ်သွားလဲ scope ပို့ပြီးတော့ Jin Miao Ti Jia Dua Re Transportation Jia Dua Bapit Dua Re Motorcycle Ne Shin Lai Lu Shin Po Bi Ro Jie Bian Dua Re Da Ga Ba Le Su Re Ka Jia Ro Vi Shin Ne Mi Shin Ye Gwe Bia Cha Na Mu Ba ကဲအဲ့တော့ကျွန်တော်တို့တွားတွားစားနေကြတဲ့ဂျေဒိုနာရဲ့ဗီရှင်လေးခံမှန်းကြည့်အောင်ပါ
Jenaroh jiru ni aku lebih tua tau deh. Jenaroh ini lawa jiru ni aku saya teh raja babi awmian le. Ong cuci ni abin di sebe. Tapi macam jenaroh dia jiru ni satu kerja jenaroh abi mal lebih terkuat sih. Asai dua belau ni jauh le. Ngah sini jauh mana? Nau biro dance biro le. Kuaya barre, kau berpaisan le, jen biarre, kau hakul le, teyarre. Cenau ada tak kau tua tak de, nak madua ubah tu cenau lepi dama lepi ya. Ero tua le sih ne, balu le tu lor, tua cenau jiwa biyau na, mahupu mela matau cene, kaisam sihu, latau melu de, si de. Ero cenau ngengeng runga. เออยังงงมิวเลยก็มายูสิยูนี่ยูสิเป็นยูนี่เป็นน่ะมาบาลีสิเลยทุเรศแล้วพี่ใจนี่เออมิวเลยตัวยูสิยูสิจีเดียบอกว่ายูสิจีจีบิลูเชียนบาลูเลยทุเรศยูสิงาปีไปไปซาไปซาลูเชียนแล้วพี่ใจเว้นเนี่ยแล้วพี่ใจเนี่ยมาบาลูเลยแล้วพี่ตอกเดบ่าวสิจะลงบาลูเลยซาเดเออไปเบี้ยยังทัวร์ลาเดนอกจากเขา ดีไซน์ของพี่น่ะองค์มาเบลุสิกูเบลได้ไซน์ตัวละแต่ไซน์มาไม่ใช่แกบูบูบาลุไม่ใช่อะไรตัวจันนวลละพี่ใจไทยเนี่ยบาลุเช่นอะไรสิกเลยน่ายากเนี่ยสกาเลยเอเอสเดียบอกว่าเล็บเอรีสิกเลยน่ายากเนี่ยสิกเลยปั้นพี่เจน่าอะไรลุละพี่ใจมิวส์ตัวละไม่ใช่แกบูบูไอ้รอเจริญนักบาลุเลย ไอ้ลูกอาเจ้ากูมีตัวอะไรลูกจันนว่าเทมาร์เรดาจอมลูกเจริญได้ยังเบี้ยเช่นจันนว่าเราไอ้ลูกมีมาเรนเนเนลูกเองลูกเองไหนไหมลูกเองเลยลูกเองไหนมาเรได้ไหมจันนว่าเราไอ้ใจลูกยูซาบาร์เรเจริญได้ยังเบี้ยเช่นอาบ้ามบ่บุเลสุเรขจารอเอ๊ะแล้วเพื่อเอ็มมงใจมหกบ่าวลูเรโกบาลูเดลงงานเบี้ยเช่นลงงานยูซาเลสุร ลูเรโอเซอนาญาติเดลงงานโอเลิกดาวะรีแลกซิ่งปีเบิร์ดถ้าว่าจันนวลลงที่นามาดีเวชงว่าจันนวลเนเน่เชลัยลุยาดีเดไปลุเชลุยามเลยบาลีโอเพียวไลมเลยปีอีโอปีเอลีปีเบิร์ดสอบาลุไลมเลยจันนวลเพียวไลมเลยปีโอปีเอลีปีเบิร์ดก็เพียวไลลุเชียนบาลีบาปาลามเลยสอดแต่เลยสันนิบาปาลาม ว่าแต่หน้าไปเบี้ยหันเนี่ยไปสั่งยาลูไปสั่งชาลูยาไหนเลยคุยเจ้าเนี่ยลูกเจ้าเทียนเนี่ยลูกเนี่ยบาลูลูยาเลยไปสั่งชาลูยาไปลูกจะนอนรอเทมาร์เรไอ้รอตู้เย็บเบี้ยเชงเบี้ยเชงอ่ะด่าสุดเลยขาจารอตู้มาเราล้อเสียเบี้ยเชงอ่ะจะคุยเวชีว่าเดบาลเลสุดเลยขาจารอสแน็คส์ แอนด์ซอฟต์ดริงก์ตัว Babu, ni la, lepas ye saya dah demoh gu balu dah le, lure saya naya zire, lepas ye saya, ayo tu a balu le sa, tu mian saya tunga tu a ngaji down le, balu down le sa, lepas ye buat saya, apaan biye zire gaga balu le, saya ngaji down mare, dah solusi ye no tu a, jenar tu a, balik pula ye kau mula, ayo dia mah balu le snacks eh. Soft drinks, soft you pure lain belum ni malah. Eh, soft you pure lain macam mana? Jenaruh amuita mnya bahasa malah. Alonde abio mabo, soft you pure lain bari bala ni le. Negeri itu, eh, wa, shui yang negeri itu, bia yang negeri itu bala ulama malah. Bala maba, dahaga bala sura kajaroh. Jenaruh senaji. Lengan tu ku ye, macam ni macam bo mudi bi balik dua rale. Ko lude siwa ye lengan ye, tu boh tu bawa wari balik dua rale. Piang le tuare ni thama siwa le. Raja mulu jenarwa. Organisation maye bahsiya bahmle, macam siya bahme, macam siye organisation sura macam. ไอ้เราจะนั่งรู้ท่าเสียนอบยาจะนั่งรู้เสียไอ้เด็กคุณจะนั่งจ้าตุจ้ามีอะไรเต้นนี่เลยบาลีสิมาเลยสวัสดีฟาสมาบาสิบามาเลยเพื่อเชนสิบามเลยไอ้เพื่อเชนจีไอ้เราว่าบ่เนาะ
patient she do do a bab general, strategy fast in that organization to cook အဲ့ဒါကျွန်တော်ကဆိုရင်တော့ထောင်နိုင်မယ်မထင်ဘူးကျွန်တော်ကဒါလိုထောင်ဟိုလိုထောင်လို့ဒါပြောနေတာအဲ့တော့ဟုတ်ပြီအဲ့ဒီကြတော့ကျွန်တော်ဘေရှင်ရှိရင်မေရှင်ဘေရှင်ရှိရင် organization ဖွဲ့စည်းတည်ထောင်ရခြင်းအတွက်အကြောင်းပြချက်အဲ့ဒီအကြောင်းပြချက်ကဘာတော့ဖြစ်ရမလဲ legitimate လူအများကလက်သင့်ခံနိုင်စွာရှိရမယ်ဟုတ်ပြီ ဘေရှင်ဆိုတာဘာလဲဆိုတဲ့ခါကျတော့ ဒါမှမဟုတ်ရက်တိုင်းပြည်ကလက်ခံနိုင်တဲ့အကြောင်းပြချက်ဖြစ်ဖို့လိုပါတယ်ဘေရှင်မေရှင်ကြတဲ့ခါကျတော့ကျွန်တော်တို့ဘာလဲဆိုတဲ့ခါကျတော့ဘေရှင်မှာဖော်ပြထားတဲ့အကြောင်းပြချက်ကိုဖြည့်ဆည်းပေးနိုင်မယ်နီလာအဲ့ဒါကိုကျွန်တော်တို့ဘာလို့ပြောလဲမေရှင်လို့ခေါ်ပါတယ်အဲ့တော့ဒီနားမှာကျွန်တော်တို့ဟွန်ဒါဝဘယ်ပြန်ကြည့်အောင်မှာဟွန်ဒါကဘာဖြစ်သွားမလဲ ကျွန်တော်တို့ဟွန်ဒါဆိုတော့ကုမ္ပဏီကြီးထောက်မှာပြီဘာလို့ထောက်တာလဲကျွန်တော်တို့လူတွေအတွက်ဘာထုတ်ပေးမလို့လဲတယ်ယူပို့ဆောင်ရင်ထုတ်ပေးမလို့ပါဆိုရင်ဘာလုပ်နိုင်လဲအများကလက်သင့်ခံနိုင်တဲ့အနေထားမှာရှိပါတယ်အဲ့တော့အဲ့တော့မေရှင်ကိုလာပြီအဲ့တော့သူကဘယ်ဘာတွေကိုထုတ်မှာလဲတယ်ယူပို့ဆောင်ရင်ယင်တွေကိုထုတ်မှာအဲ့တော့ မေရှင်ကြတော့ဘယ်လိုတည်ယူပို့ဆောင်ရင်ယင်တွေကိုထုတ်မလဲဆိုတာဘာလာပါလဲတခုပြီးတခုလာပါပြီပထမဆုံးစပေးနောက်မော်တော်ဆိုင်ကယ်နောက်မော်တော်ကားနောက်ပြီးတဲ့ခါကျတော့လေယာဉ်များကဲဟုတ်ပြီအဲ့ကြတော့ဘေးရှင်းစရတကယ်တမ်းကြတော့ဗျာကျွန်တော်တို့ကစာနဲ့ပြောတဲ့ခါကျတော့သိပြီးတော့ကိုယ်နဲ့အလန်းဝေးတယ်လို့ပဲကိုယ်မလုပ်တယ်လို့ပဲအမှန်က ကိုယ်နဲ့လဲအင်မတန်မှနီးစပ်ပါတယ်ဒီဘာသာရက်တည်းကလူတွေကိုအခြေခံထားတာပါအကြောင်းပြချက်ကျွန်တော်တို့အထူးသဖြင့်မြန်မာလူဖွဲ့စည်းမှာအဲ့ဒါမိန်ကလေးတွေအပြင်ထွက်ချင်ရင်မိဘကိုဘာလုပ်ရမလဲခွင့်တိုက်ရပြီအမေအပြင်သွားအောင်မလို့အမေကသွားသွားသွားလို့ပြောလားအများသောအားဖြင့်တော့မပြောပါဘူးမေးပြီလေဘာလို့သွားမှလဲ အမေကသူ့တို့ကတော့မသွားခဲ့တဲ့အတိုင်းပဲအမေကလည်းသွားတာပဲကိုကျင်းစာတာဖို့ပြောတာဘာကြောင့်သွားမှလဲအဲတမိကောင်လေးနဲ့ဤကစီဤစီကလီလုံးမလို့အသွားခွင့်ရမလားအဲကို့ကြမှာသွားခွင့်ပေးကိုကျင်းစာပြီးတော့ကို့မိကတော့သွားခွင့်ပေးမှာမဟုတ်ဘူးအဲ့ဒီကြတော့ဘေးရှင်ဒါကြောင့်မဖြစ်တာဘေးရှင်ဆိုတာတကယ်တော့စလုံးကြီးကကြီးနေတော့ဘာဖြစ်နာလဲ ကျောက်ဆရာကောင်းတယ်လို့ဖြစ်နာမဟုတ်ဘူးအဲ့ဒီဘေရှင်လို့အမျိုးလုပ်တွေဘသူလဲလုတ်ခဲ့ဘူးလေကိုယ်လဲလုတ်ခဲ့ဘူးတဲ့နောင်ကိုယ်လဲအဲ့ဒီအကြောင်းပြချက်တွေနဲ့ပဲလာပြီးတော့ခွင့်တောင်းနေဦးမှာပဲဘေရှင်မေရှင်ဟုတ်ပြီနော်ဘေရှင်နဲ့မေရှင်အဲ့ဒါဘေရှင်ကအော်ဂနိုက်ဇေးရှင်းတစ်ခုဖွဲ့စည်းတည်ထောင်ရခြင်းတွေအကြောင်းပြချက်မေရှင်ကအဲ့ဒီအကြောင်းပြချက်ကိုဖြည့်
ဒီလိုမျိုးဖြစ်ပါတယ်ဟုတ်ပြောဆွေးနွေးပြီးပို့လို့ရတွေ့လက်တင်ခံနိုင်စွမ်းရှိတယ်လက်ဂျစ်တမေစီရှိတယ်အကြောင်းပြချက်ဖြစ်ဖို့လိုသလိုအော်ဂနိုက်ဇေးရှင်းတွေထူထောင်ပြီးတော့ဗီရှင်ထောင်ပြီးဆိုရင်လည်းပဲဘာဖြစ်ဖို့လိုလဲလက်ဂျစ်တမေစီရီဇင်ရှိဖို့လိုပါတယ်